သူတေသနာစာတမ်းတစ်စောင်ရဲ့အရေးသွေးကိုဘယ်ချက်တွေနဲ့တိုက်ဆင်မလဲဆိုတော့ကျွန်တော်စာတမ်းတစ်စောင်ဖတ်လိုက်တာနဲ့ဒီစာတမ်းကအရေးသွေးပြည့်တဲ့စာတမ်းဟုတ်လားမဟုတ်လားဆိုတော့ဘယ်လိုချက်တွေနဲ့တိုက်ဆင်မလဲဆိုတာကိုကျွန်တော်ရှင်းပြမယ်အချက်ကတော့ကျွန်တော်9ချက်ရှိတယ်ဒီမှာရေသွေးကဲဖြတ်ဖို့ဆိုလို့ရှိရင်ရေသွေးမိတဲ့သူတေသနာစာတမ်းတစ်ခုဆိုတာစနစ်တကျပြင်ဆင်ရေးဆွဲထားတဲ့သူတေသနာလုပ်ငန်းပေါ့နော်လုပ်ငန်းဆိုတော့ကျွန်တော်ဗီဒီယိုမှာပြောခဲ့တဲ့ process ကိုပြောတာအဲဒီ process ကိုရှင်းရှင်းလင်းလင်းရှိပြီးတော့မှယုတ်တိရှိတင်ပြရတဲ့အစီအစဉ်တစ်ခုပဲစံချိန်စံညွှန်း9ချက်ကိုဆက်ရလို့ရှိရင်ပထမအချက်က a good problem ကောင်းမွန်တဲ့ပြဿနာတစ်ခုဖြစ်ရမယ်ကိုရွေးချယ်ရတဲ့အကြောင်းအရာကကိုယ့်ရဲ့လိလာတဲ့နယ်ပယ်နဲ့ဘာသာရပ်နဲ့စီလျော်မှုရှိရမယ်ဆိုလိုတာကကျွန်တော်တို့ပထဝီဆိုလို့ရှိရင်ဗျာအင်ဂျင်နီယာဘက်ကိုသွားပြီးຫນွေသွားလို့မရဘူးပေါ့နော်ဆိုလိုတာကကိုယ့်ရဲ့ subject ကိုယ့်ရဲ့ဘာသာရပ်နဲ့ကိုက်ညီမှုရှိရမယ်နောက်တစ်ခုကရနိုင်တဲ့အချိန်နဲ့အရင်းမြစ်တွေပေါ့ကိုယ်မှာသူတေသနာလုပ်ဖို့အတွက်အချိန်ဘယ်လောက်ရှိလဲကိုယ်မှာအရင်းမြစ်တွေဘာတွေရှိလဲဆိုတဲ့ဟာကိုချိန်ဆပြီးတော့မှအဲ့ဒီအရင်းမြစ်တွေအဲ့ဒီအချိန်တွေနဲ့အမှန်တကယ် result ထွက်တဲ့အထိလှုပ်ဆောင်နိုင်တဲ့စာတမ်းတစ်စောင်ဖြစ်ရမယ်သူတေသနာပြဿနာတစ်ခုဖြစ်ရမယ်ပေါ့ဒုတိယတစ်ချက်ကပညာရေးဆိုင်ရာနောက်ခံအကြောင်းအရာခိုင်မာဖို့လိုတယ်ကိုကဒီသူတေသနာကိုဘာလို့လုပ်ရလဲဆိုတဲ့အကြောင်းပြချက်အဲ့ဒီအကြောင်းပြချက်ရှိဖို့လိုတယ်အရင်ရှိထားပြီးသားပညာရေးဆိုင်ရာ literature review တွေပေါ့နော်စာပေထောက်ထားတွေပညာရေးဆိုင်ရာအထောက်အထားတွေနဲ့ကိုယ့်ရဲ့သူတေသနာနဲ့ဘယ်လိုအဝင်ကွင်းများဖြစ်လဲဆိုတော့ရှင်းရှင်းလင်းတင်ပြနိုင်ရမယ်တတိယတစ်ချက်ကယုတ်တိရှိတဲ့သူတေသနာအစီအစဉ်ပေါ့ logical research program ရှိရမယ်သူတေသနာကိုယ့်ရဲ့သူတေသနာမေးခွန်းတွေကိုယ့်ရဲ့ research aim နဲ့ objective တွေကိုယ့်ရဲ့ hypothesis တွေကိုအဖြေထုတ်ဖို့အတွက်ကိုရွေးထားတဲ့နည်းလမ်းတွေပေါ့ကိုယ့်ရဲ့သုံးမဲ့ method တွေကမှန်ကန်မှုလိုတယ်ယုတ်တိရှိဖို့လိုတယ်အဲဒီကိုသုံးမဲ့ method တွေနည်းလမ်းတွေ technique တွေပေါ့နော်အဲ့ဒီဟာတွေအကုန်လုံးကိုလည်းရှင်းရှင်းလင်းလင်းသတ်မှတ်ထားရမယ်ကိုယ့်ရဲ့သူတေသနာကဘယ်လိုလုပ်ခဲ့လဲဆိုတော့ method တွေဖော်ပြတဲ့အချိန်မှာအဲ့ဒီကိုဖော်ပြခဲ့တဲ့ method တွေကိုတခြားတစ်ယောက်ကကိုလုပ်ခဲ့တဲ့အတိုင်းလိုက်လုပ်တယ်ဆိုလို့ရှိရင်ကိုဖော်ပြခဲ့တဲ့ result ပဲထွက်ရမယ်ပေါ့နော်အဲ့လိုမျိုးထွက်တဲ့အထိတူညီတဲ့ရလဒ်ထွက်တဲ့အထိအဖြေပေးနိုင်တဲ့သူတေသနာတစ်ခုပေါ့အဲ့လိုဖြစ်ရမယ်အဲ့ဒါကိုဟင်းချက်တဲ့နီးတစ်ခုကိုကလိုင်းအောင်မှာကြည့်လိုက်တယ်အဲ့ဒီနီးတိုင်းပဲကိုကဟင်းလိုက်ချက်တယ်ဆိုလို့ရှိရင်အဲ့ဒီလိုမျိုးဟင်းတစ်ခွက်ရမယ်ပေါ့နော်အဲ့လိုမျိုး recipe တစ်ခုလိုမျိုးပဲရှင်းရှင်းလင်းလင်းရေးသားထားရမယ်နောက်တစ်ချက်ကတင့်တော်တဲ့အချက်လက်ခွဲခြမ်းစိတ်ပြန်မှုရှိရမယ်ကိုက research question ထုတ်လိုက်တယ်ပြီးရင်အရင် objective ထုတ်လိုက်တယ် hypothesis ထုတ်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီထုတ်လိုက်တဲ့မေးခွန်းတွေကိုယ့်ရဲ့အနုမာနအဆိုချမ်းတွေပေါ့ပြီးရင်ကိုယ့်ရဲ့ objective တွေနဲ့ကိုက်ညီတဲ့ဒီမှန်မှန်ကန်ကန်နီလန်းနဲ့အထက်မှာကျွန်တော်ပြောခဲ့တဲ့နီလန်းတွေနဲ့ target တွေနဲ့မှန်မှန်ကန်ခွဲခြားစိတ်ပြပြီးတော့တင်ပြနိုင်ဖို့လိုတယ်အဲ့လိုမျိုးတင်ပြပြီးလို့ကျွန်တော် result ထွက်သွားပြီပေါ့နော်အဲ့လို result ထွက်လို့ရှိရင်ကိုယ့်ရဲ့သူတေသနာ result နဲ့အတိတ်ပဲဖွင့်ဆိုချက်ကိုခွဲခြားပြီးဖော်ပြပေးရမယ်ဒါတော့ separation of result from interpretation ပေါ့နော်သူတေသနာမှာကိုယ့်ရဲ့တွေ့ရှိချက်တွေ result တွေရှိတယ်အဲ့ဒီ result တွေအပေါ်ကိုအချက်လက်ပြမယ်ပြီးရင်အချက်လက်ပေါ်ကိုယ့်ရဲ့သုံးသက်ချက်တွေအတိတ်ပဲဖွင့်ဆိုချက်တွေကိုပါရှင်းရှင်းလင်းလင်းခွဲခြားပြီးတော့မှထင်သာမြင်သာရှိအောင်ရေးဖို့လိုတယ်စံချိန်စံညွှန်း9ချက်မြောက်က intellectual achievement ကိုပြသနိုင်ရမယ်ကိုယ့်ရဲ့သူတေသနာကဉာဏပိုင်းဆိုင်ရာအောင်မြင်မှုပေါ့နော်အဲ့ဒါကိုပြသနိုင်ရမယ်ကိုရရှိလာတဲ့ result တွေအချက်လက်တွေကိုအခြေခံရုံမကပဲနဲ့အရင်ရှိပြီးသားသူတေသနာတွေနဲ့ချိတ်ဆက်ပြီးတော့မှ conceptual model ပေါ့နော်သဘောတရားဆိုင်ရာ model တစ်ခုကိုဖန်တီးပေးနိုင်ရမယ်ရှစ်ချက်မြောက်ကတော့ခိုင်မာပြီးတော့မှတင့်တော်တဲ့ညီကုန်း conclusion ရှိရမယ်သူတေသနာကိုကိုကစပြီးတော့မှသူတေသနာလမ်းကိုစလျှောက်ကြတဲ့ဟာကိုဖော်ပြပေးခဲ့တဲ့ result question တွေ result objective တွေ hypothesis တွေနဲ့ကိုက်ညီတဲ့အဖြေတွေညီကုန်းတွေကိုခက်ခါရောက်မှတင်ပြနိုင်ရမယ်နောက်ဆုံးချက်ကတော့ presentation ပေါ့အကုန်လုံးကျွန်တော်တို့ result တွေ technique တွေ method တွေ methodology တွေအကုန်ဖော်ပြပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ presentation ကောင်းဖို့လိုတယ်ကိုယ့်ရဲ့ဒီတင်ပြတဲ့အချိန်မှာစလုံးပေါင်းတွေကျန်းစာတဲ့အချိန်မှာစလုံးပေါင်းတွေ spelling error တွေစစ်မယ်ပြီးရင် grammar pattern တွေအမှားရှိလားမရှိလားစစ်မယ်အဲ့ဒါပြီးလို့ရှိရင် presentation လုပ်တဲ့စာတမ်းဖတ်တဲ့အချိန်မှာလည်းတင်ပြတဲ့ပုံစံကောင်းဖို့လိုအပ်တယ်အဲ့ဒါတော့နောက်ဆုံးချက်ပေါ့အနည်းချုပ်ပြန်ပြောမယ်ဆိုလို့ရှိရင်သူတေသနာစာတမ်းတစ်စောင်စာတမ်းကောင်းတစ်ခုဆိုတာဘာလဲဆိုတော့စာဖတ်တဲ့သူပေါ့နော်ကိုယ့်ရဲ့ဖတ်ရှုတဲ့လူစာစစ်တဲ့သူကိုယ့်ရဲ့စာတမ်းကိုစစ်တဲ့ supervisor တွေ CRN committee တွေ examiner တွေပေါ့နော်အဲဒီလိုမျိုးပညာရှင်တွေဆရာတွေနားလည်လွယ်ဖို့အတွက်ရေးထားတဲ့သူတေသနာစာတမ်းကောင်းတစ်စောင်ဖြစ်ရမယ်ပြီးရင်ကိုယ့်ရဲ့စာတမ်းကိုဖတ်မဲ့
နောက်ပိုင်းဆက်လက်လာမဲ့ scholar တွေအတွက်လည်းနားလည်လည်အောင်လို့တခြားရေးထားပြီးတော့မှစနစ်တကျဖွဲ့စည်းမယ်ရှင်းရှင်းလင်းရေးသားထားတယ်အဲ့လိုအစီအငန်းစာတစ်ခုဖြစ်ဖို့လိုအပ်တယ်သုတေသနလုပ်လို့ရှိရင်အဲ့ကိုချက်ကိုကင်ပြီးတော့မှကိုယ့်ရဲ့သုတေသနကိုဒီ criteria တွေနဲ့ကိုက်ညီမှုရှိမရှိပြန်စစ်ပေါ့စစ်ပြီးတော့မှဒီကိုချက်နဲ့ကိုက်ညီရဆိုလို့ရှိရင်ကိုယ့်ရဲ့သုတေသနကအရေးသွေးမိတဲ့သုတေသနတစ်စောင်ဆိုတာကိုခိုင်ခိုင်မာမာကောက်ချက်ချလို့ရတယ်ပေါ့